ဆက်လက်ပြီးတော့သတင်းစာမတွေကိုတင်ပြပေးပါမယ်။အမေရိကန်နိုင်ငံစာရေးဝန်ကြီးဌာနရဲ့2016ခုနှစ်နိုင်ငံတကာလူကုန်ကူးမှုအစဉ်ခန်းစာမှာမြန်မာနိုင်ငံကိုအနိုင်ဆုံးတရား3အဆင့်လူကုန်ကူးမှုတိုက်ဖျက်ရေးမှာလုံးဝပူးပေါင်းဆောင်ရွက်မှုမရှိတဲ့နိုင်ငံအဖြစ်နဲ့သတ်မှတ်လိုက်ပါတယ်။လူကုန်ကူးမှုအခြေအနေလက်ရှိထက်ပိုပြီးတော့အကာအကွယ်ပေးနိုင်ဖို့အစိုးရကိုတွန်းအားပေးတဲ့အနေနဲ့တရား3အဆင့်3အဖြစ်ရှော့ချလိုက်တဲ့သဘောဖြစ်ပြီးတော့ကလေးစစ်သားအရေးလူကုန်ကူးခံရတဲ့အသူတွေလူမှုအတိုင်းဝိုင်းနဲ့ပြည်လဲဝန်ဆက်ရေးနောက်မြန်မာတန်ယုံတွေကလူကုန်ကူးခံရတဲ့ရွှေ့ပြောင်းလူသမားတွေကိုကူညီရေးစတဲ့တိုက်တွန်းအကြံပြုချက်တွေကိုအစင်ကစားထဲမှာဖော်ပြထားပါတယ်။အကြောင်းဆိုမှုဒေါက်ခင်စိုးဝင်းကပြောပြပါမယ်ရှင်။ကမ္ဘာတစ်ဝှမ်းလူကုန်ကူးမှုပြဿနာတွေကိုဝိုင်းဝန်းတိုက်ချဲ့နေတဲ့ကြားကပဲလူပေါင်းတန်း20ကျော်ဟာလူကုန်ကူးခံကြုံပြုခံနေရပါတယ်လို့အမေရိကန်နိုင်ငံသားရေးဝန်ကြီးဌာနမှဒီကနေ့ကျင်းပတဲ့2016ခုနှစ်လူကုန်ကူးမှုနှစ်ပတ်လည်အစည်းအဝေးခန်းစာထုတ်ပြန်ပွဲအခမ်းအနားမှာအမေရိကန်နိုင်ငံသားရေးဝန်ကြီးဂျွန်ကယ်ရီကအခုလိုအဖွင့်အမိန်ကွန်းပြောဆိုလိုက်ပါတယ် When we talk about human trafficking we're talking about slaveryModern day လူကုန်ကူးမှုအကြောင်းပြောရင်လူချင်းချင်းကြုံပြတာကိုပြောတာပဲဖြစ်ပါတယ်ခက်တဲ့ကြုံစနစ်ပါပဲဒီကနေ့လူတန်း20ဟာလူကုန်ကူးခံရဆဲဖြစ်ပါတယ်အဲ့ဒီလူတန်း20ဟာခမည်းတော်လိုပဲလူသားတွေပဲဖြစ်ပါတယ်သူတို့မှာနာမည်တွေရှိပါတယ်မိသားစုတွေလည်းရှိကြမှာပါပဲဘလို့လူသားမှခံနိုင်မရှိနိုင်တဲ့အသက်ရှင်ရတဲ့ငရဲကြသလိုဘဝမျိုးကိုအရမတွန်းပို့တာကိုခံနေကြတဲ့သူတွေဖြစ်ပါတယ်ဒီကနေ့ထုတ်ပြန်လိုက်တဲ့နိုင်ငံတကာလူကုန်ကူးမှုအစည်းအဝေးခန်းစာမှာလူကုန်ကူးမှုတိုက်ဖျက်ရေးဖိပိစီစီမကင်တွဲတဲ့အီရန်မြောက်ကိုရီးယားနဲ့မြန်မာနိုင်ငံအပါအဝင်နိုင်ငံတချို့ကိုအနိုင်ဆုံးတရား3အဆင့်လူကုန်ကူးမှုတိုက်ဖျက်ရေးမှာလုံးဝပူးပေါင်းဆောင်ရွက်မှုမရှိတဲ့နိုင်ငံတွေအဖြစ်သတ်မှတ်လိုက်ပါတယ်မြန်မာနိုင်ငံမှာလူကုန်ကူးမှုအခြေအနေဒီထက်ပိုအကာအကွယ်ပေးနိုင်ဖို့အစိုးရကိုတွန်းအားပေးတဲ့အနေနဲ့တရား3အဆင့်3အဖြစ်ရှော့ချလိုက်တဲ့သဘောဖြစ်ပြီးတော့ကလေးစစ်သားအရေးလူကုန်ကူးခံရသူတွေလူမှုအတိုင်းဝိုင်းနဲ့ပြန်လည်ဝန်ဆောင်ရေးနောက်ပြည်ပမှာရှိတဲ့မြန်မာတန်ယုံတွေကနေလူကုန်ကူးခံရတဲ့ဖြစ်ပြောင်းလုပ်သမားတွေကိုအကူအညီပေးရေးစတဲ့တိုက်တွန်းအကြံပြုချက်တွေကိုဒီနှစ်အစည်းအဝေးခန်းစာထဲမှာဖော်ပြထားပါတယ်မတရားကျုံပြုခံရသူတွေကိုကယ်တင်နိုင်ရေးလူကုန်ကူးမှုတိုက်ဖျက်ရေးမှာအမေရိကန်ပြည်ထောင်စုကဥဆောင်ဥရပြုပံ့ပိုးပေးနေပါတယ်လို့အမေရိကန်နိုင်ငံသားရေးဝန်ကြီးဂျွန်ကယ်ရီကအခုလိုပြောဆိုလိုက်ပါသေးတယ် That even today the magnitude of the human trafficking challenge cannot be overstated. We all know the sad lit ဒီနေ့ထိတောင်လူကုန်ကူးမှုနဲ့ပတ်သက်တဲ့စိန်ခေါ်ကဲဆမ်းမှုအတိုင်းအတာဟာအစမတန်များပြားနေသေးဖြစ်ပါတယ်။မိန်းကလေးငယ်တွေကိုလိန်ကျုံပြုတာအမျိုးသမီးတွေကိုချုံနှောင်ပြီးခိုင်းစေတာယောက်ျားလေးတွေအမျိုးသားတွေကိုနေပူထဲကျွန်ခံစေပြီးမတရားခိုင်းစေတာတွေရှိနေသေးပါဒါပေမဲ့ကျွန်တော်တို့ဓာတ်တွေကိုတိုက်ဖြတ်နိုင်ခဲ့ပါတယ်ဆက်ပြီးတိုက်ဖြတ်နိုင်မယ်လို့လည်းယုံကြည်ပါတယ်ပြီးခဲ့တဲ့နှစ်2015ခုနှစ်နိုင်ငံတကာလူကုန်ကူးမှုအစည်းအဝေးခန်းစာထဲမှာတော့မြန်မာနိုင်ငံဟာတရား2အဆင့်နဲ့စောင့်ကြည့်ခံနိုင်ငံအဆင့်အဖြစ်သတ်မှတ်ခံခဲ့ရပါတယ်ဒီအဆင့်မှာသတ်မှတ်ခြင်းခံရတဲ့နိုင်ငံတွေဟာလူကုန်ကူးမှုတိုက်ဖျက်ရေးလှုပ်ဆောင်တဲ့နေရာမှာအနိုင်ဆုံးသတ်မှတ်ချက်တွေကိုအပြည့်အဝလိုက်နာခြင်းမရှိပေမဲ့လို့ကြိုးပမ်းလှုပ်ဆောင်နေတဲ့နိုင်ငံတွေဖြစ်ပါတယ်အခုအနိုင်ဆုံးတရား3အဆင့်ကတော့လူကုန်ကူးမှုတိုက်ဖျက်ရေးမှာလုံးဝပူးပေါင်းဆောင်ရွက်မှုမရှိတဲ့နိုင်ငံအဆင့်ပဲဖြစ်ပါတယ်ဒါကြောင့်လေဒီအဆင့်မှာသတ်မှတ်ခြင်းခံခဲ့ရရင်ပြည်ရေးဆိုင်ရာအထောက်အကူတွေပါဝင်တခြားနိုင်ငံတကာဒဏ်ခတ်ပိတ်ဆို့မှုတွေကိုရင်ဆိုင်ရနိုင်ပွဲရှိပါတယ်အမေရိကန်နိုင်ငံသားရေးဝန်ကြီးဌာနကကြာသပတေးတွေကထုတ်ပြန်လိုက်တဲ့အစည်းအဝေးခန်းစာမှာမြန်မာနိုင်ငံကိုတရား3အဆင့်3ရှော့ချလိုက်တဲ့အတွက်စိတ်မကောင်းဖြစ်ရပါကြောင်းလက်ရှိမြန်မာအစိုးရကအလေးထားဆောင်ရွက်နေတဲ့လူကုန်ကူးမှုအဓိကဖြစ်ပွားစေတဲ့စီးရဲမွဲတေမှုရှော့ချရေးကိုမထိခိုက်စေလိုတဲ့အကြောင်းမြန်မာနိုင်ငံသားရေးဝန်ကြီးဌာနကလည်းဒီကနေ့ကြေညာချက်ထုတ်ပြီးတော့တုံ့ပြန်လိုက်ပါတယ်ရှင်